လုနာတင်ကား30စီးနဲ့ရန်ကုန်ကနေလို့သမာ25ရောက်ကိုတင်ဆောင်မောင်းနေလာတဲ့ရင်းမောင်းအမျိုးသား3ကိုမိထီလာမြို့နယ်တရားဝန်ကအော်တိုဘားလ29ရဲ့နေကအလုံးနဲ့ထောင်တန်3လချမှတ်ခဲ့ရလို့မိထီလာမြို့နယ်ကိုဗစ် -19 ရောဂါကာကွယ်ထိနှချုပ်ရေးကော်မတီစီကတည်ရပါတယ်။ကိုဗစ်ကာလာတွင်းရန်ကုန်မြို့လှိုင်သာကနေစကိုင်းတိုင်းဒီပဲင်းမြို့နယ်ကိုပြန်ပို့အတွက်ကားတစီးကိုငွေကျပ်30000ကျောင်းနဲ့ပို့ဆောင်ပေးတာကိုအော်တိုဘားလ17ရက်နေ့ညနေပိုင်းကမိထီလာမြို့မှာ စစ်စေးတွရှိခဲ့တာဖြစ်ပါတယ်အရေးပေါ်မိဒန်းတက်ဆင့်ကပရာဟိတကအကြောင်းဆောင်ပြီးမိထီလာမြို့ကနေဖြတ်တန်းခဲ့တာကြာပ rounding မြို့အရောက်မှာအဝေမခံလို့မိထီလာကိုပြန်လှည့်လာရတာနေစစ်စေးဖန်ဆီးမိခဲ့တာဖြစ်ပါတယ်ခင်ဗျာ